မင်္ဂလာပါခင်ဗျာကျွန်တော်ပေါ့ဆူလာမတူတူလေးပါဗျာခင်ဗျာအခုကျွန်တော်လက်ရှိမိတ်ဆက်ပေးမှာကတော့ကျွန်တော်တို့နေဆက်မလို့စီဘိုးမကုံမဲနဲ့ကျွန်တော်တို့ရေခိတ်ပုံမှန်မူတည်ပြီးတော့အသုံးလုံးရတဲ့ပင်စံပန်လေးနဲ့မိတ်ဆက်ပေးမှာပါခင်ဗျာအားတော့ကျွန်တော်တို့လက်ရှိမိတ်ဆက်ပေးတဲ့ပင်စံပန်လေးကတော့၃လမှောက်မယ်၃လမှာအတွက်လေယာစိုက်ပြိုးရေဦးရင်ချမ်းမြေဒီမှာအတွက်အရန်တင်တော်တယ်အကွာအဝေးကလည်းပေထောင်ချီပြီးသွားနိုင်တဲ့နေရာပုံစံဖြစ်တဲ့အတွက်ဒီကောင်လေးကအားသာချက်လေးအမျိုးမျိုးနဲ့ပေါ့နော်ဒီကောင်လေးကအားသာချက်လေးလာပြီးခင်ဗျာပမောင်းတို့လည်းကျွန်တော်ကဒါကလက်ရှိကတော့ကျွန်တော်တို့မင်းမိုးဆောင်ဆန္ဒရာဒီကလာပတ်လုံးသုံးလို့ရနိုင်တဲ့အနေအထားမျိုးလို့ကျွန်တော်တို့သက်ဆိုင်ဆန္ဒထားတာပါလက်ရှိမှာတော့ကျွန်တော်တို့ဆိုလာကိုးချက်နဲ့ဆန္ဒရာပါဖြစ်ပါခင်ဗျာမျိုးရောမိုးရောဆောင်မဟုတ်တာပဲဖြစ်ဖြစ်မိုးရွာတာပဲဖြစ်သုံးလို့ရနိုင်တဲ့အနေအထားလေးပေါ့နော်ဒီအတွက်နည်းတာများတာလေးပဲနည်းနည်းလေးပဲကြောက်အောင်မယ်ခင်ဗျာဒါစီဘိုးမကုံဆက်တာစုံညာခြင်းမရှိပဲသုံးလို့ရတဲ့တဘာဝကပေးတဲ့နေအောင်ကြီးဆန်းရင်လည်းကျွန်တော်မောင်းနိုင်ပုံစံလေးပါခင်ဗျာဒါလေးကတော့သူရဲ့ကွန်ထရိုးပန်နယ်ပေါ်လေးပါတော်လေးရလက်ရှိမှာကျွန်တော်ဒီပါကိုတကွက်ပဲကျွန်တော်တုံးထားတာခင်ဗျာလဲတော့မယ်เนาะဒါပြင်ပြီခင်ဗျာဒီဆုံးဒီတင်ထားပါတယ်ရေထက်ကတော့တုံးလုံးမအပြစ်ဟိုရေလုံးအပြစ်ပါဒီအောင်ထိန်းထားတယ်ခင်ဗျာရေထက်အရန်ကောင်းတော့ကြည့်လို့ပေါ့เนาะရေတွန်းအားကောင်းတော့ကြည့်လို့တော်လေးကတော့ကျွန်တော်ကဒီပါကိုအတိုးရှော့လုပ်လို့ရတယ်ခင်ဗျာရှော့ပြီเนาะကျွန်တော်ကိုလိုဒီနဲ့ရေလီတာပေါ်မှာရေမျိုးပေါ်မှာမတူပြီးတော့အတိုးချော့ကျွန်တော်တို့စိတ်ကြိုက်ချိန်လို့ရပါတယ်။ချက်ချင်းနေသွားမလား။အမြန်သွားမလား။တွန်းမလား။ဒါအဲ့လိုမျိုးလေးစိတ်ဝင်စားတော့စိတ်ကြိုက်ကိုတွန်းလို့ရနိုင်တဲ့အနေအထားလေးပါခင်ဗျာ။ဒါတကယ်လို့ကျွန်တော်တို့ page လေးကိုဒီပုံစံမျိုးလေးကြိုက်တယ်၊ကြိုက်နေတတ်တယ်ဆိုရင်ကျွန်တော်တို့ကြံတဲ့လူတွေလူများသိအောင်လေ like and share လေးလုပ်ပေးဖို့မိနေနော်။တကယ်လို့စိတ်ဝင်စားရဆိုရင်ကျွန်တော်တို့ပါပါဆိုလာမြန်မာ39953030ကိုတချောင်း39963068960တို့ကိုဆက်တယ်လေးများဆုံးပဲဝေနိုင်ပါခင်ဗျာအားလုံးကိုမင်္ဂလာရှိသောနေ့လေးတွင်ကျေးဇူးတင်ပါတယ်ခင်ဗျာ